ဒီနေ့ဒါနာတော့နှစ်2555ခုကောဇာတကယ်1383ခုဝါဇိုလာဇန်ဒီနေ့ဗနေ့ရက်တော့12ရက်နော်12ရက်နေ့အခါကာလမှာနန္ဒဂိုင်းဝင်ကြီးသူရှင်မိဘများဖြစ်ကြသောကွယ်လွန်သူဥတ္တံကျုပ်ပင်ဒေါ်ကျင်မွေးနဲ့ကွယ်လွန်သူဒကာကြီးဥတ္တင်မြင့်တို့အားရည်စူး၍သင်ရကြတဲ့ဒကာကြီးဦးအန်းကူဒကမာကြီးဒေါ်တန်တာမိသားစုတို့ကဝါဇိုသင်္ကန်းဆက်ကလှူဒန်းခြင်းစွမ်းစားရှိသောလူဒန်းဘဝဝတ္ထုအစုစုတို့ကိုဆက်ကလှူဒန်းခြင်းကုသိုလ်ကောင်းမှုမိစေပေါင်းသင်းတွေကဝါဇိုသင်္ကန်းဆက်ကလှူဒန်းခြင်းကုသိုလ်ကောင်းမှုဒီကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ပွဲမှာဦးဇင်းတို့ကအနုမောဒနာစကားဝမ်းမြောက်ဖွယ်ရာဝမ်းသာဖွယ်ရာစကားအဲ့ဒါကိုဦးဇင်းတို့အနည်းငယ်ပြောပါမယ်နော်အဲ့တော့မိမိတို့ကုသိုလ်ကောင်းမှုဆိုတာတတဝါတို့ရဲ့တခုတည်းသောအားကိုးရာလို့ဒီပိဋကကြီးသဘောပေါက်ပြီးသားယုံကြည်ကြပြီးသားဖြစ်လို့မှုကုသိုလ်ကောင်းမှုကိုလုပ်ကြတာလို့အဲ့ဒါလက်ခံတယ်မို့လားလက်ခံပါတယ်အေးကုသိုလ်ကောင်းမှုကလွယ်လို့လောကမှာဘာမှအားကိုးရာမရှိဘူးလို့နားလည်ထားကြတယ်တကယ်ကတော့လေတကယ်လည်းဟုတ်ပါတယ်လောကကြီးမှာကောင်းတာဆိုတာကိုဖယ်လိုက်ရင်ဘာတွေပဲကြံတော့မလဲယူးယူးလေးယူးယူးလေးနော်အဲ့တော့ကောင်းတာဆိုတာကိုဖယ်လိုက်ရင်မကောင်းတာတွေပဲကြံတော့မယ်မကောင်းတာတွေဟာမကောင်းတာကိုပဲဖြစ်စေမှာအဲ့တော့မကောင်းတာတွေကဘယ်လိုအားကိုးလို့ရမလဲဘယ်လိုမှအားကိုးလို့မရဘူးဒါကြောင့်ကောင်းတာတွေသာရင်တို့အတွက်ကောင်းတာကိုဖြစ်စေမှာဖြစ်တဲ့အတွက်ကြောင့်အားကိုးရအရှိအမှန်လို့နားလည်တဲ့အတွက်ကြောင့်ဒါနာကောင်းမှုပြုတယ်သီလကောင်းမှုပြုတယ်အခုတရားနာခြင်းကုသိုလ်ကောင်းမှုပြုတယ်တရားနာရင်းနဲ့ပဲဖြစ်စီမိမိတို့အားလတ်တဲ့အချိန်ကာလမှာပဲဖြစ်စီတရားဘာဝနာကြိုးစားအထောက်ချင်းဆိုတဲ့ကောင်းမှုတွေကိုဒကာဓမ္မပေါင်းသူတော်ကောင်းတို့ဟာမိမိတို့တရားတရားရှိသည့်အားလျော်စွာပြုလုပ်ပြီးတော့နေကြတာအဲ့တော့ဥစဉ်ကတရားဓမ္မကုသိုလ်ကောင်းမှုရဲ့တန်ဖိုးကိုပြောပြခြင်းတာကုသိုလ်ကောင်းမှုရဲ့တန်ဖိုးကိုသိရင်သိသလောက်ကုသိုလ်ကောင်းမှုကိုမျက်နှိုးတယ်တန်ဖိုးထားတယ်လေးစားတယ်အဲ့ဒီကုသိုလ်ကောင်းမှုတွေဖြစ်ဖို့အများကြီးလက်ပို့ပြီးတော့ကြိုးစားခြင်းနဲ့စိတ်တွေဖြစ်လာတယ်ကုသိုလ်ရဲ့တန်ဖိုးကိုသိရင်သိသလောက်ကုသိုလ်ကောင်းမှုကိုလုပ်ဖြစ်တာပဲဟုတ်လားဥစဉ်တို့ဖရာလောင်းသူတော်ကောင်းကြီးတွေကြတော့ကုသိုလ်ကောင်းမှုရဲ့တန်ဖိုးကိုဒကာဓမ္မတို့ဦးဇင်းတို့တွေပို့ပြီးတော့သိတဲ့အတွက်ကြောင့်တချို့သောဘဝတွေဆိုလို့ရှိရင်အသက်နဲ့တောင်သူတို့လဲသွားတာကုသိုလ်ကောင်းမှုကိုသူတို့ကြတော့ကုသိုလ်ကောင်းမှုဟာအသက်ထက်ပို့ပြီးတော့တန်ဖိုးရှိတယ်လို့တကယ်ယုံကြည်လို့တကယ်လဲသွားတာဒကာဓမ္မတို့ဦးဇင်းတို့ကြတော့အသက်နဲ့လဲလောက်အောင်ထိတော့ကုသိုလ်ကောင်းမှုရဲ့အပေါ်မှာတန်ဖိုးရှိတယ်လို့အဲ့လောက်ကြည့်တော့မယုံကြည်သေးဘူးလို့ပဲဆိုကြပါစို့ဟုတ်လားအင်းအဲ့ဒီတော့ဦးဇင်းပြောနေတာကကုသိုလ်ကောင်းမှုရဲ့တန်ဖိုးကိုသိရင်သိသလောက်လူတွေဟာလုပ်ကြတာပဲ။ဒါကြောင့်တန်ဖိုးကိုသိလို့ရှိရင်တန်ဖိုးကိုနားလည်လို့ရှိရင်ကုသိုလ်ကောင်းမှုပို့ပြီးတော့ပြုပြဖို့အကြောင်းတွေရှိတဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုရဲ့တန်ဖိုးကိုပြောပြမယ်ဟုတ်လား။အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့တွေမှာဘုလုံးလုံးစဲစီးပွားရေးအရာ၊ကျင်းမာရေးအရာ၊ပညာရေးအရာအစသာအရာပြည်လေသည်ဆိုအောင်တော့ဘယ်လို့မှမရှောင်လွှဲလို့မရတဲ့အခက်အခဲတွေပြဿနာတွေဆိုတာဘဝမှာတေချာပေါက်ရှိကိုရှိနေတယ်အဲ့တော့လူတိုင်းနဲ့ပတ်သက်တာကိုပဲပြောချင်တယ်။နော်စီးပွားရေးမပြေလည်တာတွေပညာရေးမပြေလည်တာတွေအပေါ်ရန်ဒုက္ခတွေကိုမပြောတော့ဘူးအဲ့ဒါတွေကနော်အဲ့တော့အဲ့ဒါတွေပြေလည်သည်ထားအောင်တော့ဘယ်သူမှရှောင်လို့မရတဲ့ပြေလည်သူရောမပြေလည်သူရောအဆင်ပြေသူရောအဆင်မပြေသူရောအားလုံးဘယ်သူမှရှောင်လွှဲလို့မရမဲ့ဘဝရဲ့အခက်အခဲဘဝရဲ့ပြဿနာတွေအဲ့ဒါဆိုရင်မတိုက်ဆိုင်မှုလို့မရှိတော့ဘူးနော်အေးအဲ့ဒါလေးကိုဦးဇင်းကအရင်ပြောချင်တယ်။ဦးဇင်းတို့ရှင်သာရိပုတ္တရာပရိနိဗ္ဗာန်ဆံတော့ရှင်သာရိပုတ္တရာရဲ့ညီဖြစ်တဲ့ဆုံနာကအနိကပြုစုရတာကိုနောက်သွေးအံပြီးတော့ပြိနေပါဆန်းတယ်ဆိုကြပါစို့ပေးသက်တို့သိပါတယ်အဲ့ဒီမှာရှင်ဆုံနာကရှင်သာရိပုတ္တရာရဲ့သင်္ကန်းတို့တပိတ်တို့ကိုယူပြီးတော့ရသော်ဘုရားရှိတဲ့အကြောင်းတော်ကိုကြွသွားတာရှင်သာရိပုတ္တရာကနာလန္ဒမှာပြိနေပါဆန်းတာဟုတ်လားနာလန္ဒသူ့ရဲ့မွေးရမြေမှာလေအဲ့ဒီမှာမြတ်စွာဘုရားတိရောက်တော့မြတ်စွာဘုရားတိမဝင်သေးဘဲနဲ့အဲ့ဒီရှင်ဆုံနာကဘယ်ကိုအရင်ဝင်တာတုန်းဆိုတော့ရှင်အနန္ဒာတိကိုဝင်တာဗျာဝင်ပြီးတော့ရှင်ဘုရားအာနန္ဒာတဲ့တပိတော်နောင်တော်ကြီးပြိဋိဘံဆန်းသွားပြီတဲ့ဟောလာနောင်တော်ကြီးရဲ့တပိတ်ဟောလာနောင်တော်ကြီးရဲ့သင်္ကန်းလို့ပုထုဇဉ်နေအနေနဲ့တွေးမယ်ဆိုတော့ဝန်းနေစရာကြီးပေါ့ဗျာအဲ့လိုပြောတော့ရှင်အာနန္ဒာကဟာဟုတ်ပြီဒါမြတ်စွာဘုရားဒီကိုသွားဖို့ဒါစကားလက်ဆောင်ရတာပဲအဲ့ဒါနဲ့တို့မြတ်စွာဘုရားဒီသွားကြဆိုဆိုပြီးတော့အဲ့ဒီတပိတ်အဲ့ဒီသင်္ကန်းရှင်သာရိပုတ္တရာရဲ့အမွေလေးပေါ့နော်အဲ့ဒါလေးကိုယူပြီးတော့မြတ်စွာဘုရားဒီသွားတာမြတ်စွာဘုရားဒီရောက်တော့ရှင်အာနန္ဒာကရှောက်တယ်ရှင်ဘုရားတဲ့ဒါတပိတော်တို့ရဲ့နောင်တော်ကြီးရှင်သာရိပုတ္တရာရဲ့တပိတ်သင်္ကန်းပါဗျာနောင်တော်ကြီးမရှိချာတော့ဘူးဖေ။အရာစကားနဲ့ပြောရင်အဲ့ဒါလိုပဲနော်ပြိနေပါဆန်းသွားပြီဖေ
ရှင်သာရိပုတ္တရာပြိဋိနိဗ္ဗာန်စံနေလဲကြာရောတပည့်တော်မှာအယံမျက်နာတွေလဲမထင်တော့ဘူးတဲ့ဆိုလိုတာခေါင်းတွေကိုခြားခြားလဲသွားတယ်လို့ပြောနေတာနဲ့တူပါတယ်အယံလေးမျက်နာတွေဟာသူညံနေမှာမထင်တော့ဘူးတဲ့တရားတွေလဲသူညံနေမှာမမြင်တော့ဘူးမထင်တော့ဘူးတဲ့ရှင်အနန္ဒာဆိုတာပိရိကသုံးပုံဆောင်တာနော်သောတာပန်ပုဂ္ဂိုလ်နော်တကယ်အရိယာသူတော်ကောင်းကြီးအဲ့ဒီသူတော်ကောင်းကြီးမှာတမအခုချစ်တဲ့ခင
တပီတော့မှအဲ့လိုခံစားရတယ်အဲ့လိုပြောလို့မြတ်စွာဘုရားဘာပြောတယ်မှတ်တော့ဟိုလောကအနေနဲ့ပြောမယ်ဆိုတော့ဘဝခတ်ကြကြစကားမျိုးပြောတယ်လို့ထင်ရရှိတယ်ဒါပေမဲ့အင်မတန်မှန်ပါတယ်ချက်သားအနန္ဒာတဲ့သာရိပုတ္တရာကသင်ရဲ့သီလကုံတမာရီကုံပညာကုံဓမ္မကုံတွေကိုယူပြီးတော့ပြိဋိဘံဆန်းသွားလို့လားတဲ့အဲ့ဒါလိုကိုမေးလိုက်တာအဲ့ဒါလိုတပီတော်ရဲ့သီလတမာရီပညာတွေကိုယူပြီးတော့ပြိဋိဘံဆန်းတာတော့မဟုတ်ပါဘူးဗျာတဲ့ဒါပေမဲ့လို့အရှင်သာရိပုတ္တရာတပီတော်တို့ပေါ်မှာအများကြီးကောင်းကျိုးချမ်းသာကိုဆောင်ကျင်းပါတယ်ဖေဖေတရားနဲ့လည်းသိစေပါတယ်ဖေဖေတပီတော်တို့ကိုဘယ်တော့မှပြစ်မထားဘူးဗျာတကယ်အားကိုးရတယ်တပီတော်အဲ့ဒါကိုတွေးလိုက်ရင်တရက်မှမေ့မရဘူးအဲ့လိုလျှောက်တာလျှောက်တော့မြတ်စွာဘုရားကအဲ့ဒီမှာစေတအာနန္ဒာတဲ့ချစ်ခင်မြတ်နိုးအပ်တဲ့တတ္တဝါတွေနဲ့သင်္ခါရတရားတွေနဲ့တစ်ချိန်ချိန်မှာတေချာပေါက်ကွဲရလိမ့်မယ်ဆိုတာငါရှိတုန်းကစကြိုကြိုတင်တဲ့အဖန်ဖန်ထက်ထက်ဟောထားပြီးပြီမဟုတ်ပါလားတဲ့မြတ်စွာဘုရားကဒါတွေဟာတေချာပေါက်ဖြစ်မှာပဲတဲ့ဘလို့မှရှောင်လွဲလို့မရဘူးအင်မတန်ထင်ရှားတဲ့သစ်ပင်ကြီးအင်မတန်အကြီးဆုံးအကိုင်းကြီးဟာကြိုးကြသွားတယ်လို့တန်ခါပေးတဲ့ထင်ရှားရှိတယ်မှာပဲသာရိပုတ္တရာပရိနိဗ္ဗာန်ဆန်းလို့သွားပြီတဲ့အဲ့ဒီတော့သင်တို့နားလည်ထားဖို့ရာကလောကမှာသင်တို့ဟာသင်တို့ကိုသင်တို့အာကိုရာအာကိုကြောင့်ဖြစ်အောင်ပြုတ်ပြီးတော့နေကြကိုကိုကိုအာကိုပြီးတော့နေကြကိုကလွတ်လို့တခြားဘယ်ရာကိုမှအာမကိုနဲ့အဲ့ဒီမှာနောက်ဆက်တွဲဗားဆက်ပြောလို့ဆိုတော့တရားကိုသာနဲ့အာကိုပြီးတော့နေကြတရားကလွဲလို့အခြားဘယ်ရာကိုမှအာကိုပြီးတော့မနေကြနဲ့စကားကဒီလိုပြောမှပြည့်စုံသွားတာဘူးဗျကိုကိုကိုအာကိုပြီးတော့နေဆိုတော့တရားမပါလို့ရှင်ကိုကိုကိုကဘယ်ကိုကိုကိုအာကိုကမှမသိမျက်စီလေးမှာစိုးရသေးတယ်လေဟုတ်လားကိုရဲ့ဘယ်အစွမ်းကိုအာကိုမှတော့ဒီတိုင်းကြီးဖြစ်နေတဲ့ကိုကတော့အာကိုရမဖြစ်ဘူးလေအဲ့ဒီမှာမြတ်စွာဘုရားပြည့်စုံအောင်ကိုကိုကိုအာကိုလို့ပြောပြီးတဲ့နောက်မှာဘာကိုအာကိုလို့ဆက်ပြောတာလဲတရားကိုအာကိုလို့ဆက်ပြောတာတရားကလည်းလို့တခြားဘယ်ရာကိုမှအာမကိုနဲ့စီးပွားဥစ္စာတွေပိုင်းဆိုင်မှုတွေပတ်သက်မှုတွေဆိုတာမသိခင်မှာကိုဘဝရက်တီလို့ရာယုံအတုံးချပစ္စည်းသူ့ရဲ့ဘောင်သူ့ရဲ့အစွမ်းတတ္တိဟာဒီလောက်ပဲရှိတာဟုတ်လားဟိုဘက်မှာသူတို့ ਨੇ ဖြည့်ရှင်းလို့မရတဲ့အခက်အခဲပြဿနာတွေကြီးပဲသူတို့လည်းကြီးသူမများဘူးလို့မဆိုလို့ဘူးနောက်ပတ်ဆံမရှိလို့ရင်စားရမရှိရင်ဘလို့လုပ်မလို့မြတ်ဟုတ်တယ်မို့လားသို့တော့သူတို့ ਨੇ ဖြည့်ရှင်းလို့မရတဲ့ပြဿနာတွေအများကြီးရှိတယ်မို့လားရှိတယ်နော်ဒကာကြီးဒီမကြီးများသဘောပေါက်ပါတယ်ဉာဏ်ရှိပါတယ်ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကကိုကိုကိုအာကိုတခြားပစုကိုမှအာမကိုနဲ့ကိုကိုကိုအာကိုဆိုတဲ့နေရာမှာလည်းပဲတရားကိုသာအာကိုတခြားဘယ်ရာကိုမှအာမကိုနဲ့ဒီနေရာမှာတရားဆိုတာဘာလဲဆိုတော့မြတ်စွာဘုရားကတတိပဋ္ဌာန်တရား၄ပါးကိုအဲ့ဒီမှာအချင်းချင်းဟောတယ်နော်ကိုယ့်ရဲ့ကာယကိုကာယလိုပဲသိပါငါသူတစ်ပါးလိုမသိပါနဲ့တဲ့တဲ့လေးပဲမြင်ပါထဲ့ထဲ့ပြီးတော့မမြင်ပါနဲ့နော်သူ့အရှိကိုအရှိအတိုင်းပဲမြင်ပါအရှိကိုကိုယ့်ရဲ့အထင်တွေဖုံးပြီးတော့မမြင်ပါနဲ့စိတ်ကိုစိတ်လိုပဲမြင်ပါခံစားမှုကိုခံစားမှုလိုပဲမြင်ပါသဘောတရားတွေကိုသဘောတရားတွေလိုပဲရိုးရိုးလေးမြင်ပါအဲ့ဒါတွေကိုကောင်းတယ်ဆိုတယ်ဆိုတဲ့ပြည့်ညက်ချက်တွေပုံတရံတွေရောဆွတ်ပြီးတော့မမြင်ပါနဲ့ဒါဥစဉ်ကအရတကားနဲ့နားလည်အောင်ပြောတာနော်အစလိုရွတ်အောင်တော့ကာယေကာယ ानु ပတိဝိရတတိအာတာပိသမ္မဇံတော့တတိမဝိနေယလောကေအဘိဇ္ဇာဒေါမနတံလို့မြတ်စွာဘုရားအဲ့လိုဟောတယ်နော်တတိဝရိယပညာတရားရှေ့ထပြီးတော့ကိုယ့်ရဲ့ကာယကိုကာယမျှပဲတခြားဘာမှမဟုတ်ဘူးလို့ကာယကိုကာယမျှပဲလို့သိပြီးတော့အဲ့ဒီလိုမသိရင်ဖြစ်နိုင်တဲ့လောဘနဲ့ဒေါသကိုဖယ်ရှားပြီးတော့နေပါလေတရားကတော့အင်မတန်ရှင်းတယ်ဗျာနော်ခံစားမှုကိုခံစားမှုမျှပဲလို့သိပြီးတော့နေပါဒီပြင်အရာတွေလို့မသိပါနဲ့မှန်မှန်ယဉ်ယဉ်မသိပါနဲ့ဟုတ်လားအဲ့ဒီလိုသိဖို့ကလည်းတတိရှိဖို့လိုတယ်ဝရိယရှိဖို့လိုတယ်ပညာရှိဖို့လိုတယ်အဲ့ဒီလိုသိလို့ရှိရင်မသိရင်ဖြစ်နိုင်တဲ့မရှုမှတ်ရင်ဖြစ်နိုင်တဲ့လိုချင်မှုနဲ့မကြည်နပ်မှုဆိုတဲ့လောဘဒေါသတွေကိုဖယ်ရှားပြီးသားဖြစ်သွားတယ်အဲ့ဒီမှာစိတ်ဟာတက်တရာရတယ်အဲ့ဒီတော့တရားကိုအာကိုပါဆိုတာအဲ့ဒီတတိပဋ္ဌာန်တရား၄ပါးကိုအာကိုပါလို့မြတ်စွာဘုရားကထပ်ပြီးတော့ပြောတာအဲ့ဒါဦးဇင်းတို့ပရိနိဗ္ဗာန်တုတ်အဲဟိုဟာရှင်သာရိပုတ္တရာပရိနိဗ္ဗာန်ဆန္ဒကိုအကြောင်းပြုပြီးတော့အဲ့ဒါလေးကိုဟောတာဟုတ်လားဒါကရှင်ခွဲတေခွဲတွေနဲ့ပတ်သက်ပြီးတော့ဒကာဓမ္မတို့ဦးဇင်းတို့ဘယ်သူမှရှောင်လို့မရဘူးနော်အေးနောက်တစ်ချက်မြတ်စွာဘုရားနောက်ဆုံးဝါဆိုတော့ယဟန်တန်ဃာတွေကို
ဒီဝါကျုပ်ပြီးလို့ရှိရင်လာမယ့်ဆယ်လမြောက်တစုံလားပြည့်မှာမြတ်စွာဘုရားပြိဋိနိဗ္ဗာန်ဆံမယ်အားလုံးသိရင်လीတိတော့တန်ဃာတော်တွေကိုဝေးတဲ့နေရာမှာတရင်မတုံညာနဲ့ဟောဒီဝေလူဝါရောအနိဗ္ဗာန်မှာသင်တို့ရဲ့တကယ်ချင်းနေရှိတဲ့နေရာမှာဝါစုကြငါကတော့ဝေလူဝါရောမှာဝါစုမယ်ဆိုပြီးတော့မြတ်စွာဘုရားနောက်ဆုံးဝါဆိုတော့ဒီလောက်အောင်ပြင်းထန်တဲ့ယောဂဝေဒနာတွေမြတ်စွာဘုရားမှာဆွ
ဒီလိုဒီယောဂဝေဒနာတွေကိုတတ်တာတွေတဲ့ပျောက်ကင်းစီတဲ့ဖလားသမာပဝင်စားပြီးတော့ငါနေရရင်ကောင်းမယ်ဆိုပြီးတော့မြတ်စွာဘုရားကတတိတမဇင်ပြတ်ထမ်းပြီးတော့အဲ့ဒီယောဂဝေဒနာတွေကိုဒီခံပြီးတော့ဟိုအရှင်စကားနဲ့နားလည်အောင်ပြောရရင်တရားနှလုံးကျင့်သုံးပြီးတော့နေတာအဲ့ဒါယောဂဝေဒနာတွေအကုန်ပျောက်တယ်ဗျာနော်မြတ်စွာဘုရားယောဂတွေအကုန်ပျောက်တယ်တဲ့ပျောက်တဲ့အခါကျတော့မြတ်စွာဘုရားယောဂထ
jang ojek itu ni ni, mami jual piaga, kain kain biru, tengah lori sih kat time biru, mami jual piaga malam mulaza, eri mah time biru, ni lo, si nama si anak anak si ni, si anak anak lo piaga, ini dah dah yang jenji lah, oh piaga, hula, ini dah leh, oh. Wanai dia kau ni, si anak anak ni biasa pergi aje aku payah juga dari hari. Tapi ujian aku tu dia duitnya gubya, hula. Eri masih anak anak biasa pergi aku show de. Si pergi ada. Tapi lo biasa pergi ni makan mulai caya. Tapi lo hari mac duit lo lembih ada. Jadi ni anak lembih tenau, dia hari lembih tenau. Tu jadi bodang balari. Karena aku iya down down ni dulu ipi ni. Tapi lumba ni lo makan mulai. Aku biasa pergi jam alabi. Jasa apa yang ada, zaman tu kuma membiayai, pering ni mama sangat lapu, lo aduh lo dua biru, tapi lo aku tak dah ada jadi, lo tenar tu boleh show dah si anak, no? Adi mama jasa apa yang ada, tangga hang adi ka bahu mian mian ni dah le, ngama saya lesuk, bahama lesuk lekai juta dah mesiu, tangga aku ngada ni kau sampai sura si ngama mesiu, tangga hang aku dah ni aku sura si le ngama mesiu, elu si si le bagu di di dah ni, nausung cinta mah biayai lo. Hola, di hari ni tuh sampai yang tarik saya lesuk sura dia utama. Ngah aku dia aku tuh biar lama macam mana aku biar bibi dia bahaya ngah dia nyolen ni dah. Leh dia biasa apa ya? Ngah macam saya dah cinta tarik sura bahaya macam siu. Anak anak ngah nak sungguh yau bibi dia sih sebiji bibi dia macam apa ngah beri ni bahasa yang ada meh dia biasa apa ya? Bahaya dulu le sura le uji uju ni ne tuh sayang biro. Biu le macam orang luta dah lumiu ngah pelat sama bener. Ngaya dia adi nyanyi ni ngah kena guyu, jangan kau ngah luta lah, dan ngah tau songchen yau bi. Adi lo dengan lo di tabu ya, tercei ma dengan lo di lo duit me. Tadi, adu ini lo sahaja mama babu no, tu dah biasa apa ya babi orang suruh. Dengan lo di gugu gugu agu bi lo neja, kena orang abio lezat tak abio lah ya, no? Gugu gugu agu neja, tercah baju gua mah agu ne, agu lo yang ada abang si dulu dekai ye mah tercah lo dia agu lo meyau, hula. Teman saya, teman juga orang sura, lalu doa guru ya mah boleh, hula, tu tu biasa naga, bawa mah biasa naga, teman saya yang jisai yang lalu si dah mau pulih, eh, dekai itu mai mah, hula, eh ada macam apa ya, kau ngalor lori cakap juga mah amaku ne, sebiji deh, tiang ngalor lori cakap ya aku mah amaku ne subi, adi malah tadi betangku, hebat le, adi lo ujian lo biasa naga, dekai aje, dekai bi, si duyo, masih duyo, bi duyo, sembi duyo, mabi duyo, dandu, tuh jaya me, kekep jad nari ha, lu lain mah aduru masih hula, si de, erari gua mei berhane, no, lekwa iri mai mea, hula, ini erari tuh lawi soye, bahdi dale aku ya le, tiadi dale aku ya, eri mah mea suap ya kat di berhane dia aku nyonya de, subi melu, di bi di nari ne, ni me sulu si, dana di lebe, dana ne, dandi, alio so aku ya masih hula, si de. Tila halnya tila ni dandi alio so aku yang mesti pula. Si deh bawa naga le bawa nane dandi alio so aku yang si deh. Hula, dah jauh dekat malu ujian lo. Kau yang terhadia si di alio so aku dinya si di alio so. Sungguh muda gula piuja yare, sungguh muda gula piuja yare dia bawa naga bawa mian mula piuja yare. Erari kongluh tu dah ni dah net tu aku yang si dah cipen no. Eh, ubat nanti ku dah aku yang lo adal lo lo mama melu ne no negai mian mian. Ini tu do dana ru dilaru ne saya tu abu biru aswan terdaro mana tu do dana ru dilaru le aku ya siapa eh ho ya lah. Ela ne pada biru ujang aku luyen biojen ne cek liga aku mah yau lah ne. Ya suap ya. Di dana ru di di mah di kata di ku niya di di mah macam macam tu ya ne biar pilih kado mali. Di chule betegai mian jagaun ya balik me. Ela balik sura. Tiada yang kau ini, tiada yang swanta di ku, biar biarlah.
ตัวเราได้อายะเสียก้าวมาเลยธรรมโมหะวิรักขดีธรรมะสารีธรรมโมตุสิงโนตุขะมาวหะดีเอตานิตันโตธรรมีตุสิงดีนาดุกเด่งกิสดีธรรมะสารีที่กาทาริจาวุเดมอละธรรมโมหะวิรักขดีธรรมะสารีสุราลีอะไรไปลีโรจาวุเดลุตโรมยามะเนาะเออะไรกาทาริกูตีดีชาจานายูจินยูจียายาเจเนเฉิงเรมาฮู้ล่ะ ธรรมสารีเตียสองตัวปกุกูธรรมโมเดียรมีดีเฮวีสิ่งที่อีกมาเลยตัวอาพิเศษรักดีสังชาติเตียเยจีดุยปัตมาดเชสับโยเลยเนาะเตียฮะเตียกูสองที่เนี่ยปกุกูเตียกูจินตุเนี่ยปกุกูเตียฮะดีจ้าบ่าวสองเนี่ยเด็กเช่นน้องธรรมโมเฮวีรักดีธรรมสารีนับธรรมโมดูสิโนดูข้ามาวเฮดี ธรรมโมเดียรมีดีตุสิโนก้องสวาจินตุอดีสิโตตุขันฉันตาตุขากูอาวเฮดีสังจินบีโรบีเรเตียสุรากองกองจินฉันตาตุขากูจะจงเดียวกว่าอบยศิตคู่กูยูลาบีโรโยเฮเอเฮโรบีเดลูมิวกองกองจินทายเตียหาฉันตาตุขากูสังจินลาลิเมเรอะไรเตียเยดูเดียยีดุยนะเราเตียเยดูเดียยีดุยกับบาลีสุรอยีจีดูยีดุยบาเม เอ้ากาบาลเลยสุดอ่ะน่าดูกระดิ่งกิสติธรรมสารีธรรมสารีเดียวกูเจนตัวบุกุดีดูกระดิ่งมะกงตัวบัวมะกงตัวอพิสิทธิ์ดูน่ากิสติมะลาไม่ยาวยาบูเดียวกูสังทามเดียวกูเจนทามเฉยเนี่ยเอริบุกุฮะบัวอพิสิทธิ์เลยมะกงเนี่ยบัวดีกูไม่ยาวที่บัวบีเนี่ยน่ามะกงเนี่ยบัวไม่ยาวเอ้าดูกระดิ่งบ่เนาะงั้นยังได้สัมผัสได้ดูเรื่องสุดอ่ะดูกระดิ่งที่เป็นเด็กจีดีเนาะเอ้ยเอริมะกงเนี่ย บอกว่ากูไม่ยอมเดือดรู้ดูกระดิ่งสุดาเนาะถ้าที่เวทมีอยู่สิ่งเดียวมะกงเนี่ยอพิเศษกูเลยไม่ยอมสุรุรังอ่ะบอกว่ากูตัวมันน่ามะกงเนี่ยบอกว่ากูไม่ยอมดามะหูบอกว่ามะกูเป็นที่บอกว่ามะกูเป็นมะกงเนี่ยอพิเศษดิจอยจอยเมรีอพิเศษเด็กกูเอจูเนรีสิ่งเงี้ยกูสิ่งเงี้ยดิไม่อพิเศษอ๋อเอริอพิเศษสุริกูไม่ยอมอ๋อตานาดีละบ่าวนาสุริเดียร์ดิฮะตาสีเป็นไงเนาะเด็กเดียร์สิ่งไม่ใช่ฟูบีอ่ะลูกมะกงนารีไม
เออแต่เดียร์ยี่จีตรงเนี่ยอากูเดียร์อากงตรงยี่ด้วยบ่เปล่าเดียร์ดีลามะนากะกูดาวน์ยูดาเปล่าเด็กเก่งก็ต้องเนาะแต่เดียร์ยี่จีเดือดเนี่ยคุบยาวเลยด่าเป็นเช่นเลยตรงเช่นยังเบี้ยวไหมเนาะเดียร์สาวเนี่ยลูกเดียร์หาเดียร์บ่เปลี่ยนปีรอสองสาวเดียร์กากวยยี่ดาวน์ยูดาเปล่าน่าเลยอมเบี้ยวแล้วเนาะ ป้าดาวน์ยูเร่กากวยดาวน์ยูดาวน์เปล่ากูกูสิบแปดสายยากูแปดสายยามาอันนี้ยี่เบอร์ยี่ไม่ยาวอ่ะไม่ใช่อ่ะดูกากวยท่าละเดี๋ยวเราก็เนี่ยกากวยสองสาวสุดละโลกามาไม่ใช่ไม่ใช่เนาะเด็กอายุไม่เยอะนี่เดี๋ยวไปทำมาดาวน์หากากวยยี่ดาวน์ลูกอุ้งเงาเราเออเราจะพบเอาดิเนาะอันนี้เดี๋ยวกากวยไม่ใช่จ้าลูกดูดีมากากวยไม่จ้าลูกทุกคนยาวจ้าละเนาะแต่ช่วยจ้าเราเลยไป โอ้ยยังบอกว่าพี่ตัวนี้เกเรกากวยไม่ยุ่งเกเรตัวอย่างที่มาลักขันยาอะไรเลยสีดำบ่เนาะสีดำบ่เนาะเป็นตัวอย่างสีว่าเลยพี่ตัวนี้เนี่ยเลือดเส้นก็อดีตสิบเยาว์มาเฮ้ยล่ะแต่เดี๋ยวยังไปทำมาดาวน์ดีเดี๋ยวสาวเนี่ยลูกเดี๋ยวหาพี่ยังไปรอสาวสาวดีกากวยยี่ดาวแต่เราแต่เราวันนี้ไม่ยุ่งมาสู้เราไม่ดีวุ้มยังสอบพี่อะไรเฮ้ยสุดาจะกาลีเทปเยอะเยอะเลยเปล่าเฮ้ยสุดาจะเกลือดีไปยัง เดี๋ยวหาเดี๋ยวสาวในลูกสาวในพี่สาวสาวเดี๋ยวลูกยูยูเลยไม่เจอเดี๋ยวหาเดี๋ยวสาวสาวเดี๋ยวลูกเด็กเขยสาวสาวเดี๋ยวลูกเบียวละทั้งนี้เนี่ยดีท่าเลยเนี่ยเนาะไม่ยุ่งมาสู้เลยเฮ้ยล่ะเด็กอายุมันมีดีมีอะไรกูอากูจ้าเลยเนาะอากาวยสาวสาวเดี๋ยวหาดีอากูจ้าเนาะฮ่าบ้านเนี่ยไปบ้านเนี่ยไปดูดีอะไรอันยายกากวยเดี๋ยวลูกท่าไปเฮ้ยล่ะที่มันมีสาวพี่อะไรเบียวละเนาะเดี๋ยวดีท่าเนี่ยแต่ตัวกูกางงูอ
ဖြစ်ခြင်းနာကိုဖြစ်အောင်လုပ်ပေးမယ်ပြီးဆုံးရေးတာဝန်ကိုယူတာသောတော့ကောင်မဖြစ်ခြင်းနာတွေမဖြစ်အောင်ကာကွယ်တဲ့တာဝန်ယူတာဟုတ်လားအခုတရားရဲ့ဒုတိယပါတော့ဖြစ်ခြင်းနာတွေကိုလူချင်းနဲ့ချမ်းသာဒုက္ခတွေကိုဖြစ်အောင်ဘယ်သူကပေးမှာလဲတရားကပေးမှာတရားကပေးမှာတရားကပေးမှာနော်ဒီရတဲ့ရရှိတဲ့အကြောင်းတရားရအောင်လုပ်ပေးမှာပေါ့ဗျာ လောကမှာပုဂ္ဂိုလ်တတ္တဝါရှိဦးလေအကြောင်းအကျိုးရှိတာလေဟုတ်လားရတဲ့အကြောင်းရှိရင်ရမှာပဲလေဖြစ်စရာအကြောင်းရှိရင်ဖြစ်မှာပဲလေ
Hola, ada dia sura cina jenye cang dia. Tajam cina duka aku pira. Pisong ye daun, tu dia daun, no? Eh, nausung dari dia daun ga. Anaga ye gu si iya aw amakan je pira. Dia ye dari dia daun ga bare. Anaga ye gu si iya. Eh, anaga ye gu si iya. Adi ye ga, ye jidung lo tene. Kuda kalamaru, lo lo zero, oh. Sari ala si ni, le, wujud ala si, jema ala thay la mana. Lolo de, aku thay ni de, cing ni de, aku buu de la. Tapi mabuu aku, be cing de dekali buu de. Nong ba miam si malai, buu de no. Madegi ni de le buu de, debi de nao de buu de, buu de ya de chu. Senar de yang le senar de lu dekali jo le buu de la, oh ya. Taka le buu de aku le abis sulu mea aku. Napa mana tang de ya? Putu sih me abis ni de la sulu. Macau nari kali abis ni de la. Dah buu de buu de aku, buu ya mah ya. Hola, adik bulan itu makam mahu kuah bumi ni buat hendak luni mesuai. Adik lu busu mah bobya. Hola, mula. Adok kongsung ada budi yang masih awal lebih dah bobu kuah adok kongsung bobya. Eh, adik lu melu adik busu ni le budi budai dagu budai luah dori deh bia. Budi budai dagu mah budai luah busu deh bia. Adak aku biro dua tu kaya mah bia. Tapi bau deh, no lekai itu. Adok dia ye suan tadi udah jenjau dongjau jualai deh, no. Agak ye dawan juga sangat me. Bijong ini dawan yude chana duka beli me, no biro lamet naga dua dawan yude amakane, bahalu zile. Hama meluru, ado luni dah, ay dia masih do luni, dia masih ino agung gu luru china wabe pia. Eh, degai itu mai mia, tapi bawa dia degai, dia belau doa dia sura dia no. Jadi dia belau si si bari belau sembi bi, dia masih usu yang ado luni dah, luni dah wabe, luni dia kanda je luai masih wale, hula. Eh, ada ni ko, ujian lo, ada ni lihat biro, joji aw, no, dia ye pertama dao, ujian nampak semin ni jangan ni dia home, hula, dia ye pertama dao ngah, kawai ye sangsau ye, ujian joge, no, ada dia kawari dong suro, tanah si ni, tilah si ni, bawah nasi ni, tuju, tanah ni dandi alio sa kawai lah, bebe, tanah mesi lo mu, ngacian bi, muajian bi, ada di caya ujian lah, bebe. Nampu jadi awan tu jadi bila yang kong tua macam biru, hola. Nampu awan tu mukshi ni dek kaji lo. Nampu tinggal tu macam biru mukbiji ya sayalah yo. Tanah agak awal, kong kong mukju ke lah boleh. Siapa mula lulu kaji macam ni lulu ni cendera lulu beham ya lo. Ujung tu, nengah nengah tu dah resi dan di ciri sih budang di dah di deh, hola. Kawan iya sih sih ya kain nolak, sini ye ye mumi diri. No ni dia ada. Tumia bima sahre, bawa yau ni dia luri. Amia aje. Taro taro. Ada balai sura. Adi biji dia ni dah. Bah agawe mizuke deh. Dana agawe mizuke dah. Orde cuci ada dila agawe nege deh biar. Nego bapa sih dong sura luji mizu biar. Sih dekoe june sih deh biar. Tadang sih mene yau biar. Yo ngabo deh biar. Ada dana agawe nege deh luri. Mau dila agawe nege deh luri. Lubjau lumi yau la. Siapa deh? Eh, dana agawe mizuke. Mujin ngacih bihden. Tila agawe mesiyan, lujan mendure bihden. Hola, na bahwana agawe mesiulu siyan do. Amiran sebulan niara bihden. Dua buatong caw siya kau ne. Bahwana lalu dana dari nete sebulan musuh de biji mendem mula. Dene, tajam. Mujin ngacian bih mendem ya aw. Dana diu do agawe sangsau ku juya me. Hola, eh lujan si nebiro bibi bimye. Ludiya siyi edua. เป็นอันเดียกินเช่นสัตว์นั้นเรียกมาเช่นเลยนั่นยี่เอ็ดวะเราส่งตีลาตมารีปิญญาดูยี่ดีอ่ะลูกพี่ลูกย่าเลยตีลาอากาศเว้ยก็มีอยู่อ่ะบุล่ะอยู่อ่ะเลยเราบ่าวนาอากาศเว้ยจ้าเราดูจ้าเราปูปีเราสิชาเรื่องจงมือกูพิเศษเลยเดียบ่เนาะดูว่าเราอากาศส่งบ่เฮ้ยล่ะแต่จะอุจินโอจังก์ดีดีมาแต่หน้าเว็บพิเศษตีลาเว็บพิเศษบ่าวนาเว็บพิเศษที่เนี่ยดูเลยที่อาส่งทาร์เรบุกูกูส่งทาร์เรบุกูกู มูยิกากาเวเรนิบุกากาเวเรเอ็ดลูเบเตียสองทาร์เรบุกูกูสองทาร์เรบุกูกูเบดูกาอันเดียริมพิชินารีมพิชอังกาเวเรสันตันดีสีเรตากูยงจีเรนะเอยงจีโลดานาเลตันดีอาเลอสับยูเรตีลาเลสาวดีจาเลบาวนาเลปอมยาเลฮูลาตาจังตูอากูอาดับยูเรเตียมาปัตมะกาเวยิสองสาวยิดาวงสีเรตูสิกชายาบุเอ็ดเอริกาเวสองสาวกูยูเมลู Sekubir itu dia ya boleh ma, bumbi itu jengji ya me, hula. Dudia aje sebijak sup ya, hula. Dudia aga barang sura. Dhamo dusino duka mawahedi. Tiang sura kongong cie chanda duka gu biri lupjul. Di ni amala sih mana dia sih ni biar nabe.
တရားဆိုတာချမ်းသာဒုက္ခကိုပေးတယ်လို့အယူအဖြောင့်မပြောဘူးဗျာတရားဆိုတာကောင်းကောင်းကြင်ရင်ချမ်းသာဒုက္ခကိုပေးတယ်လို့အဲ့ဒီကောင်းကောင်းကြင်ဆိုတဲ့စကားလေးထည့်ထားတယ်ခုနကတုန်းကလည်းတရားဟာတရားစောင့်တဲ့လူကိုစောင့်တယ်လို့မပြောဘူးဟဝီတေချာပေါက်စောင့်တယ်ဆိုတဲ့တေချာပေါက်ဆိုတဲ့စကားလေးပါတယ်နော်အခုဘာထည့်ထားပြန်ပြီတုန်းကောင်းကောင်းကြင်ဆိုတဲ့စကားလေးထည့်ထားတယ်ဟုတ်တာပေါ့တရားကကောင်းကောင်းကြင်မှချမ်းသာပါတချို့ကတရားကိုကောင်းကောင်းမကြင်ဘူးဗျာဟင်တခါကြီးတို့သဘောပေါက်တယ်နော်အခုနိုင်ငံသားတွေကပြောတယ်တဲ့ဗမာတွေဟာတအားလှူတာပဲလှူတဲ့လောက်လဲမွေးလိုက်တာဘာမှလည်းမသိဘူးပေါ့သူတို့တရားကလှူရင်ချမ်းသာမယ်လို့ပြောတယ်ဘာလို့များလှူပြီးတော့မွေးနေကြတုံးလို့အဲ့ဒါလို့ပြောတယ်ဗျာအဲ့ကောင်းကောင်းမကျင့်လို့ပေါ့ဗျာလှူတော့လှူတယ်ကောင်းကောင်းမလှူဘူးကောင်းကောင်းမလှူဘူးလှူတဲ့နေရာမလှူဘူးကိုထင်ပေါ်ရေးအတွက်လှူတယ်ကို့အတွက်လှူတယ်ဘာတွေမှမသိဘူးတချို့လှူတော့လှူနေကြတယ်အဲ့ဒါဒါနကိုကောင်းကောင်းကျင့်တာလားမကောင်းတရားကျင့်တာလားမကောင်းတရားကျင့်တာအတော့ချမ်းသာဒုက္ခကိုလိုချင်တယ်လို့မရတော့ဘူးဟုတ်တာပေါ့ဂုံပက္ခာသနာကိုရည်ရွယ်ပြီးတော့ပြုတဲ့ဒါနဟာဘယ်နည်းနဲ့မှနိဗ္ဗာန်ရောက်အောင်ပို့နိုင်တဲ့ပါရမီကောင်းသမှုဖြစ်ကိုမဖြစ်ဘူးဟုတ်ရလားကုံသွားတယ်နော်အချိန်လဲကုံတယ်ပစ္စည်းလဲကုံတယ်လှုပ်လိုက်ရရဲ့တန်းနဲ့မရတာကောင်းကောင်းမှမလှုပ်တာဘူးဗျအတော့ကောင်းကောင်းလှုပ်ဆိုတဲ့စကားအင်မတန်အရာကျယ်တယ်အင်မတန်လဲပဲတာသွားတဲ့စကားဟုတ်လားအဲ့လိုပဲသီလဆောက်တည်ရင်လည်းကောင်းကောင်းဆောက်တည်ရည်ရွယ်ချက်ကောင်းကောင်းနဲ့ဆောက်တည်ဘာဝနာပွားများရင်လည်းရည်ရွယ်ချက်ကောင်းကောင်းရည်ရွယ်ချက်မှန်မှန်သဘောထားမှန်မှန်နဲ့ပွားများရမယ်။တချို့ဘာဝနာပွားများတာတောင်မှသဘောထားမမှန်ဘူးဗျ။ဒါမျိုးဆိုဗျာတော့တိလို့မဟောတာပေါ့ဗျာ။ဟောမြတ်သောအကျင့်ဟာတဲ့လူသိများဖို့ထင်ရှားဖို့ငါ့ကိုသူများကသိပါစေဆိုတဲ့စိတ်နဲ့ကျင့်ရတာမဟုတ်ဘူးတဲ့။အချမ်းရံကြော်သောတွေရသေးဖို့လက်သက်ပကားတွေပေါ်များသေးဖို့မြတ်သောကျင့်ကိုကျင့်တာမဟုတ်ဘူးတဲ့မြတ်စွာဘုရားက။အဲ့ဒီလိုစိတ်တဲ့မျိုးနဲ့မြတ်သောကျင့်ကိုလုံးဝမကျင့်တတ်ပါဘူးတဲ့။ရသော်ဘုရားတော်ကရုဏာကြီးပြီးအားလဲဆိုတော့သင်ထားတာပဲဗျဟုတ်လားဘယ်လိုစိတ်နဲ့မြတ်တော်အကျင့်ကိုကျင့်ရမှာလဲဆိုတော့စောင့်စည်းဖို့အလို့ငါ၎င်းပေရှားဖို့အလို့ငါ၎င်းဟုတ်လားထိုးထွင်းပြီးတော့သိဖို့ရန်အလို့ငါ၎င်းချုပ်ငင်းဖို့ရန်အလို့ငါ၎င်းရသော်ဘုရားကမြတ်တော်အကျင့်ကိုကျင့်ရမယ်လို့အဲ့ဒါလို့လမ်းစဉ်ကချထားပြီးသားအဲ့ဒီတော့ဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်ဘာဝနာပဲဖြစ်ဖြစ်ကုသိုလ်ကောင်းမှုတရားမှန်သမျှသည်ချမ်းသာဒုက္ခကိုပေးဒီကမှန်ဤသို့တော့ကောင်းကောင်းကျင့်ဖို့လိုသည်လို့ဒါလေးကိုခယူဆိုင်ဖို့မလိုဘူးလားလိုပါတယ်ဗျာလိုတယ်အဲ့ဒီကောင်းကောင်းကျင့်လို့မပါတဲ့အတွက်ကြောင့်ဒါနတွေသီလတွေဘာဝနာတွေပြုပါလှည့်ခင်နဲ့အဲ့ဒီဒါနသီလဘာဝနာတို့နဲ့တန်တဲ့အကျိုးကျေးဇူးကိုတချို့မခံစားရဘူးဟုတ်ရဲ့လားအေးဒါကြောင့်ဒါနပဲပြုပြုသီလပဲဆောက်တည်ဆောက်တည်ဘာဝနာပဲပွားများပွားများတန်တရားဝတ်ကလွတ်ပြရစီလောဘဒေါသမောဟကိလေသာတရားတွေကလွတ်ပြရစေဆိုတဲ့မှန်ကန်တဲ့ရည်ရွယ်ချက်နဲ့ပြုမှကောင်းကောင်းပြုတယ်လို့ဆိုရတယ်ဟုတ်လားအေးကိုကြီးပွားရေးချမ်းသာရေးလူသိထင်ရှားရေးအတွက်ပြုတယ်ဆိုရင်တော့အဲ့ဒါနဲ့တန်တဲ့ကုသိုလ်တော့ရမှာပေါ့နော်မရဘူးတော့မဟုတ်ဘူးသူလည်းသူနဲ့တန်တာတော့ရမှာပါပဲဟုတ်လားနှက်ပြည်ရည်ရွယ်ပြုရင်တော့နှက်ဖြစ်မှာပေါ့နော်ဂုံရည်ရွယ်ပြီးတော့ပြုရင်လည်းဂုံလည်းရမှာပါပဲမရဘူးမရှိဘူးဘေးကလည်းထင်ကြီးကြတယ်မို့လားမှန်ပါဘူးထင်ကြီးတာပေါ့သူများထင်ကြီးခြင်းဖြစ်ကြီးစေခြင်းလို့ပြုရင်အထင်ကတော့ကြီးကြမှာပါပဲဟုတ်လားသို့တော့အဲ့ဒါကြီးကဘာတုံးရလဲဘာမှတုံးမရဘူးအဲ့ဒီဟာအရေးကြီးတာပဲဘာမှတုံးစားလို့မရဘူးဆိုတော့လူတယောက်ကိုအဲ့လိုမျိုးပြောရင်တော်တော်ခံမြင့်မယ်နော်အေးအဲ့လိုဂုံပက္ခာသနာကိုရည်ရွယ်ပြီးတော့ကောင်းကောင်းမပြုတ်တဲ့ကုသိုလ်တွေဟာဘာမှတုံးစားလို့မရတဲ့ကုသိုလ်တွေလို့ပြောရမလို့ဖြစ်နေတာဟုတ်လားဒါကြောင့်တရားရဲ့ဒုတိယအရည်တွေကိုပြောရင်းတဲ့ဇာတ်ကအဲ့ဒီကိုဆက်သွားတာဒါကလည်းတိတဲ့တိတတ်တယ်လို့ထင်ပါတယ်ဟုတ်လားအေးဒါကြောင့်တရားရဲ့ဒုတိယအရည်တွေဒုတိယဂုံဒီကောင်းကောင်းကြင်ယူမှန်ရင်ချမ်းသာဒုက္ခကိုတေချာပေါက်ပေးပါလိမ့်မယ်ပြည့်စုံရေးတာဝန်နော်ကာကွယ်ရေးတာဝန်ပြည့်စုံရေးတာဝန်နောက်ဆုံးတရားရဲ့အမြင့်ဆုံးအရည်အသွေးအနာဂတ်အတွက်အာမခံတဲ့တာဝန်ယူတယ်ဟုတ်လားခုတက္ကသမတို့ဦးစင်းတို့တွေကအနာဂတ်အတွက်အာမခံချက်ကြီးရှိလောက်အောင်တရားကလုံမထားသေးတော့အနာဂတ်အတွက်ပူရတယ်ဆိုရင်ရတယ်ဒါဥစဉ်မှာလည်းရှိတယ်ဒကာကြီးများမှာလည်းရှိမယ်ဒကမာကြီးများမှာလည်းရှိမယ်ဘာကြောင့်ရှိလဲဆိုတော့ရှိတဲ့နေလို့ရှိတာပေါ့ဗျာဆိုကြပါစို့ဗျာကာကွယ်စည်းထိုးမထားဘူးဆိုရင်အချိန်မီးယောဂဘုရားတော့ဝင်မှာပဲဒီမှန်ပါဟာငါကာကွယ်စည်းထိုးထားတယ်တသက်လုံးဘာမှဖြစ်တော့ဘူးဆိုရင်ကတော့ဒါကြောက်စရာမလိုဘူးဟုတ်ရဲ့လားအဲ့တော့ကိုယ်ထိုးထားတဲ့ကာကွယ်စည်းတွေကလည်းတသက်လုံးအာမခံနိုင်တဲ့ဒိတ်နဲ့မျိုးမဟုတ်ဖဲနဲ့ရက်ပိုင်းလာပိုင်းလောက်တဲ့အာမခန္ဓာတွေလည်းဖြစ်ချင်းဖြစ်နေမယ်လေတချို့ဒါနရှိတယ်သီလရှိတယ်ဒုတိယဘဝအပေကြခြင်းမှာကြမယ်ပေါ့သို့တော့တက္ကာယဒိဋ္ဌိဒီဟူသောအစိတ်ကနှင့်နေတဲ့အတွေ့အကြုံတသံတရားလုံးနောက်အမြင်နဲ့အာမခန္ဓာကျရပါပြီလို့တော့ဘယ်သူမှမကြွေးကြုံနိုင်ဘူးဟုတ်လားအဲ့ဒါကတော့သောတာပတ္တိမဉ္ဇဉ်ကိုရမှ
ဒါကတော့ဖြူကြုံနိုင်ပါနော်တောတပတိမညာပူညာကိုရပြီတစ္ဆာလေးပါးကိုထိုးထွင်းသိပြီဆိုလို့ရှိရင်ကတော့ဟေးငါသိရင်ဘယ်တော့မှစိတ်ရစရာကောင်းတဲ့နေရာကိုမရောက်တော့ဘူးနောင်လေးဘယ်တော့မှမရောက်တော့ဘူးလို့သူကတော့လုံးဝကိုအာမခံချက်ရှိသွားပြီနော်တချို့ကြတော့လည်းအပိုင်းချလောက်ပဲအာမခံချက်ကရှိမယ်အမြဲတမ်းအာမခံချက်မရှိဘူးသို့တော့အပိုင်းချပဲဖြစ်စီထာဝရပဲဖြစ်စီအာမခံချက်ရှိအောင်လုပ်ပေးတာလုပ်ပေ
Bobia, Hola, Ada de Gamaro Ujinudivi. Nasum Amaganja Kongo Yajinesuin, Tisaliva Dio, Judabu Veshi. Hola, Tisaliva Dingado, Yaswa Viagado, Hova Livia, Niji Nego, Lenuli Netu, the good on Netu, Hola, Tumiro, Timi Mone, Omaha between Mijima Shide, Mimu Behamiale, Yano de Gumiro. มันไหนเชียงละองกว่าชาวอะไรเพียอากาศเอ็มดันยาวอะไรเลี้ยงยูบอกว่าเอ็มดันเนวอะไรอะไรแบบนี้ชอบแบบบาบิโอลงสุดแล้วที่สารีบางกูที่วิธาปกกูเย่เจนเนอนาคตดูข้าเลี้ยงยูบอกมาชีเดมีมงลาวไปชีโร่เลยกงด้วยเด็กดูข้ามหาปฐวีมีจีมาชีเดมีมงลาวกงด้วยวิเดที่สารีบาตีเด็กปกกูข้าพยองยันเจนนั่นแหละที่สารีบางกูมันตีที่เด็กปุ๊ดูเดนเนจ้าโร่ตู้เย่เจนเนอดูข้าเปล่าลูกไปชาบิโร่มันเปียบูเปีย เนาะเปล่าเจนเนี่ยลูกเบี้ยวลูกก็ไม่เอาบางคนบอกปีกันเลยเด็กดวงวันลูกทานเลยเบี้ยวจ้องเนี่ยเลยเด็กคู่มาเอาดีกันพี่เอากูมาพี่ชายนายนิวตัวอะไรเป็นปีจัดดัดดีอันนี้เนี่ยก็มาพี่ชายดัดดีเนี่ยที่มาไล่นี่เลยอ่ะประเดี๋ยววันนี้ยังกันไล่นี่เลยเนาะตัวอะไรเชิงจ้าไล่เนี่ยคนเดียวไล่เนี่ยจูบไปไล่ไม่เห็นจูบไปหรอไม่ใช่บูลาดูดูอะไรใช่ไหมใช่เลยที่บอกว่าไม่เมตตาอะไรเลยมาพี่เนาะน้องนุ่งว่าไม่เมตตาอะไรไม่อาย
เอองาลุถ่าเลยงาลุถ่าเลยสุดแล้วงาจะเวก้าชี้นี่ละอู้เปียเข้าละไอ้นี่ละไอ้นี่อากุตุตัดดีดีก็เลยไปน้องมาจูบเองยังสาวเมย์ปีเมย์ชูมีดอกโหบ้านเนี่ยจังกันดีเลยก็อุ้มมาไปเลยสุดแล้วบูชูเนี่ยคุยกันโตเรามาบูชูลูกจะทำเองกูไล่เด็กบ่เปียไล่ดอกทำเองก็เลยอภิเษกดอกเด็กมีเลยไม่มีเนาะใกล้ลูกไม่อยากได้บ่เปียมีมาไม่มีดีละอู้เปียมีเนาะปีเดียร์เนี่ยมาบาลุมาใกล้มาเปียขณะที่จูดูเสียบีเนี่ยละ นอกจากไล่นี่แล้วไปอากุตัวเราไม่ได้เนี่ยมาไก่มาไปตัวก็ตัวว่าเดียวเนี่ยด่าอะไรมันเนี่ยด่าอะไรอากุตีไล่ด่าอะไรแต่ว่าเดียวมันไม่ใช่กูดูว่าเลยกองยูบีมาเป็นยันหาจริงเงี้ยไม่ไล่กูดูว่าเลยมากองยูบีมาเป็นยันหาจริงเงี้ยไม่ไล่กูไปจูมาไล่เอาลูลูเลยไม่อยากดูตัวว่าไปตัวเข้าละแต่กูว่าเจ้าเดชส่วนใหญ่เจ้าเสียชีเอาไม่เลวอย่างนี้สิละไปทำไม่ใช่เนาะเห็นท่าเราแต่กูจะโน้มโยนนี่นะก็พากูจูดาโยนนี่นะเลยสุดแล้วนาก็
lemah payah dibu, hula. Eri do, eri mew, eri biza dibu. Macam siapa di dunia? Tukar maru ujianu ya bawa di, amakan jam si dibu. Eri do, desa dewa aku, tima dah liye. Tukar maru ujianu amakan je, siapa? Hula. Oh, ujianu desa na yute mah, biasa biasa hota dari siwa le, ni kongjung di tiup jam. Lanshao Tredo, Kisiko Dong, Tong Nandi Shama, Yaswabia, Lanshao Tredo, Yanoriga, Biga, Chenyan Bido Bale. Anyway, Toro Nede, Jogavai, Kulan Bido Gida, Oh, Chidom, Mia, Udo Sore. Then Yanorava, Kalanangani, Gibido. Shimia, they Josia Gone, D Jogavaji, Josia Gone, Jogavasuramia, Shine Mamalalu, Miri, Miriam Yaswabia, Shida Bo. This is Livago, Madi, Lide, Luya Boa, D Jogava, Tepu, Josia Gone, Lum Yaswabia, Hore. Pabulu Lesuro. Pawaiego, tetap biro pisiri, kani dengan karaiego. Pawai, abby, pawai dukaiego, memienno leye seye dulu biujame. Biujian pawai taka taka ya biro, taka taka dijaya lime. Taka taka zadi jau, zara jau, merana jau. Pichinari mepilo sisiye le sura jau gawaiego. Atain samsi tetap biro jaya lime. Tadi orang desa lewangu, mati do pogo ye pawai di jau gawai pun biro jau siaga nelayan ya suapnya hole. Hola, tajam bawa ye amak kanjeng ku, dekai yakin le suyeno, wibat nanti aku, suasan zaman jula atau biro, tisa lewa ku diwabi solusi yeno, banyak punya nanti aku biola no, ini adalah solusi yeno, naga ye ku, tuka tu dekai ku be, bedok kagala mama bubinya de, cini mew ku jauh mabo, hola, tajam tisa lewa diwu jim jimu la, jiji de, bawa ha tuka kagala lu, bahama mama babu, bahama mshiu, hola tuka we si awe. Takut apa mienna mienna kata baik ni, okey lah. Ada lupa wah dukha disa, lupa termasuk sendiri ame. Dukha ni mana ni aku.
โลจิมุยาจิมุพิจิมุสุดเด็ดนาโลบะของสองปีเราพันนี้เด้โลจุดียาติสาวุติยาเมหูละเอ้โลบะเนี่ยเนี่ยเดี๋ยวเราเชื่อนามะโลบะชุ่มมาด่าเนี่ยเด็กเชื่อนามะจิโกยาเมโลบอกว่าเยตติยาติสาวุติยาเนี่ยยอดาติสาโนเอ้เอ็ดโลโลบะชุ่มโลดูข้าชุ่ยาสุดเด็ดในบังกุยาจิเนี่ยสุโลชิยามันมีอะไรกูมันมีบุโลอัมมาได้มีเนี่ยนามาดีที่ของสองเนี่ยไม่กินเสบากูปวามยามมาด่าเนี่ยยาลิเมโล เพราะว่าเย่สุดท้ายเราเรียกได้สาวุติยาไหมฮู้ละแม่กินเสบ้าดีด่านี่ยังดูข้างยิ่งยาวตะคุรีดอลละเจนเนอร์ลูดีบ้าลูดูไปแล้วมาดูข้างมันยิ่งมูยิ่งเลยเทียนไหมยิ่งเลยเทียนไหมยิ่งเลยลูดเทียนอะไรเนาะอะไรเทียนเลยดังมาทาวรามียาวุใครดังมียาเอ๊ะเทียนเลยดังมาทาวรามียาวุเดียวจะรอสิบเอ็ดเสียก่อนเลยเทียนเลยดังมาเปล่าเพียยามอะใครดังมียามเอ๊ะสิบวันยี่ปีเลยลูกหางาเราตัวเราเก่าหนีบี เทียนไรเดออะไรเดินเลยเว้ยที่วันเบียสีเราตัวเบียอยู่แต่คราวนี้ที่วันเบียสีเกี่ยวมาแต่วันที่วันเอ๋อมาขันร้านไหนเนี่ยชิ้นนี้มียาอีสีเลยสิ่งนี้เดี๋ยวเรียนเจ้าหนี้เราที่วันเบียเลยเราเขาไม่ได้สีกูไม่สีปีตรงนั้นก็ตัวดัดดะกูว่าสิ่งนี้เลยดัดดัดดะเฮ้ยฮู้ล่ะเด็กอายุเด็กฮู้ล่ะเอ๊ะฮู้เด็กน้องท้าเจ้าแม่กินเสียบ้างอ่ะเรื่อยๆเจ้าเนี่ยเลือดเดียบเป็นนี่เนี่ยมาดูข้ามันยิ่งไหนมูดูข้ามันยิ่งเน
nying dwa zira gado, megin shibabe shide lu, sadutta tisa gu, shungji yame, timi yame, nale yame. No? Tisa liba no? Bawa kana di, dukha ga lue lu, bhamma ma bau, dukha reji suta da, kuga da tinyin lu tini da. Hola? Yada bawa ye, bhamma tisa, dukha tisa. Dukha manamiya, sinya manamiya, magauna manamiya, luji mu, yaji mu, pishi mu jau ni pita, dukha sanu biro pita. No? Dukha achi ka lai de, luji ne, yaji ne, Jaro lebe, tabido yajine, sunda dole mishibu. Ada de wogua sonsho, jesima lalu suyare, yajina ye no masuina, kabido bago pale. Taga yala de nogu biorano, yajina, meyabusu, and editima go back to Chota de Pibido, senora. Hola, ado, senior, manamia di, loba, tena, lujim hujam, chida, duria desano, eh, era go bre, unai, unai, the law, show ye, shone in the law. Loba go show in show nine law say ye ninja mu shemango yare. The key yare no? Let do it san lu yare no the gajimia hola. E alan yoda desa. Loba nyin do ma doka nyime. Loba menyin nemia. Pero ma doka menyimu. Hola. E. Erilu loba nyin lu doka nyine. Sura ligu yajine. Suyin. Pe jingu jiame. Megin jingu jiame. Webadana jingu jiame. The deep tan jingu jiame. Bozin jingu jiame. Yo a duduba. Oh, ada leading guere, Bama de Biro, Quachara Hoku, Megan Shibad Ribeta, Anabana, Tari Ben, Olegay, my mia, Nale, on Piaga, and Mumu, Hara, don't be of Yotara, eh? And in Italy, O dear Gulidi, Gule Mudo Shirabo, hola, Dodo, the Ribetan Ujin, and let Megan Ujinavave, Megan Ujin, let Ribetan Ujinavave, to do Wave, hola, eh? Edit of Yonina Valesuro, Eddie Jim Yaga, Luelu, Doka, Nyenzira, the Charm Shilo. Nalea, no? But at this Aliva would a login and a chinkajira, hola. And I will bet an idea out to this Aliva would pretty with a net two twin beer to get DB solution at a Dodavam City, Colabe. No? Eddie Dodavam should be showing out of Naga Yegu Tawara, say Eare, hola. Eh, the thing I say Eara really the Shirabo, hola. E Tawara Evo to a Dalana do their car, Josabo Blula, Dore, Radea, Dadia, she a three. Hoyala, ada lagi dengan pihak biro ni cuma tu, dengan kami ni dalam situ abi. Tengah ini dengan nyawa nyawa la. Nyawa. Dengan biro kau nak dengan biro lagi deh, hula. Eh, adi tu, dia ye, aji itu benda cie, dongce, kau ye dahwin yure, dia di, dia sound tu go, dia bau yang biro sound shout de, dia bau sura tengah ni, mami bawa no. Eh, dia di, dia go, kong kong cie ne buku go, cina tu kau go beli de. กองกองเจียนสุดเลยสักอะไรก็เขียนจ่าเลยเข้าละเอ้เตียดีเตียเจียนเนี่ยบุกุกุมากองโตบ่าวมากองโตอพิเศษดีกุมาจ่ายเอาไม่เจ้าเอาตาสีเบรนากายสีเอเซียเดตาวันกุชัวร์เอ้ถ้าจะมีสวาพิยาก็อพิเศษไม่ได้ยินสัญญาเมื่อโอเจมบีนาเจมบีน้องเบเจมบีถ้าเด็กจีเดลูดีก็จะพิบีเนี่ยยิมยิมีอะไรเงี้ยเดลูดีก็ตรีท่าจะมาทำมีอุ้มเข้าละเอ้เอ็ดลู Pilih saya lagi soalnya. Biaya agak aku ya le. Biaya agak kupas si malay.
เตียก็ตะเกะก้องเนี่ยอย่าเลยสุดาโกโก้ปิยาปิยาน้าเลยมาบ่เนาะเอ้ถ้าจังตะกะมาบ้องตูรอก้องดูเตียดีตาเนี่ยอากูปิรอนินัยญะบาสิเตียกูโกดาเนี่ยผิดเอาลงไหนเนี่ยตูจังโกโก้กูอากูปิรอนินัยญะบาสิโกโก้เกเตเมเตียกูตูเมียกูลุกขึ้นดูยาล่ะไม่เอาครับเมียบ่ถ้าจังโกก็ล้วยลุตะชาเบ้ตูกูมาอาไม่กูบาเนี่ยตะชาก็ล้วยลุเตียก็ล้วยลุตะชาเบ้ยากูมาอากูปิรอมะนีบาเนี่ยห่อ เตียก็ล้วยลุเตียเบียกูมาอากูปีรอมณีบาลเนี่ยหุ่ยล่ะถ้าจังเตียกูจะอากูปีรอนินัยญาบาสิเตียสุเรเนี่ยมาเลยทานะเยตีละเยตมะรีเยปัญญาเยหุ่ยล่ะตมะรีปัญญากูภาวนาได้เทพบ่เนาะเอ้เอ้ดุเตียกูอากูปีรอนินัยญาเดตูรอกองนี่ผิดจะบาสิเตียกูอากูติอาเลียวสว่าเตียนี่มะมะตูมีนัยญาเดยะอ่องจูซานัยญาเดปกโกนี่ผิดปีรอ เตียะเยอกาก้วยอ่างช่องช่องเตียะก็ไปได้ฉันตาทุกข์ก็ยะพี่รอนอกซงอนาคตยีเสียเอียะเดตูรอกองนี่ผิดจะบาสิตะดีอ่าสุดองญาอะหญวินญาหยอกเนาะ40ฉะบ่เนาะ40ขั้ว40ขั้ว40ขั้วนี่ลงป่ะ เนาะเด็กมาอีเดียวจ้าเหรออันนี้อ่ะใช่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 
Yadiro Rodi Shani Yaku Shani Yaku Wazu Dinga Wazu Dinga Saka Luranjin Nip Saka Luranjin Nip Swan Saka Buego Swan Saka Buego Ajang Biu Yui Ajang Biu Yui Kwe Londu Kwe Londu Miba Mya A Miba Mya A Jizu Yui Jizu Yui Dinga Sashi Do Dinga Sashi Do Swan Sashi Do Swan Sashi Do Tudan Bue Witu Tudan Bue Witu Suzuruko Saka Luranya Vagung I Asimpea Tranago Domane Nagwa Navado Dila Romyakule Santinya Vagung I Asimpea Yaswapia I Tia Ditanaro Rugule Nayu Ginyu นลงตวินญาวาโกอิสุจุโตอิเกตุปิโลอัตโตสานะทีละสานะทีละภาวนากองหมุสุจุโตอิสุจุโตอิตะโกเฉิงซอตะโกเฉิงซออานุโบโรจังอานุโบโรจังอเนยคัตติอเนยคัตติปะปะญญีญิปะปะญญีญิกองโยฉันนาปะปะญญีฉันนาเมงลาปองโนภิ ปีจงปีเลี้ยงเมียนผู้เนี่ยเนี่ยในฝั่งกูเลี้ยงเมียนทุกเจ้าเมียนมองอยู่อาวาลุอีอาวาลุอีเสียงพยาอีกองมูอีกองมูอีกุดูรุอีอีกุดูรุอีผู้บากากูผู้บากากูอัตเตชินชาอัตเตชินชาชีมีชีพิกงโตชีมีชีพิกงโตผู้บามีบะ ผู้บามีบะสวยมิวตาจินโตอาสัทธาอยู่ตรงเจ็ดโพตรงเจ็ดโพเจริญกงโตเจริญกงโตตัตวะอนันตโตอาตัตวะอนันตโตอาทัดดูทัมยะทัดดูทัมยะปีวิงหะวะอีปีวิงหะวะอีมะยะยะยะอยู่มะยะยะยะอยู่โกสิกนับชาโกสิกนับชาจัมมาจัมมาฉันตาจะติฉันตาจะติชิจะบาสีโต อาลุอาจารย์เนี่ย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 ชื่อรองอย่าบอกรอตาลุตาลุตาลุอาลุอาจารย์เนี่ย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 
Yeah.